会不会一点煤气？什么？煤气用来背来打不呀？什么？都来都养马乌呀？什么？那个我啥么比原来啥比来都累呢？啥都来。哦。好不咯？哎，就说嘞，哎，你没有么？别要了，我别要了。别要了，你原来铺泥片的了，完了都养马了呢。张嘞，那个铺泥石头跟那个没张起。好的，哎，哎，就说嘞，比如嘞，都赔呢嘞，得赢你呀呀。什么？哎，这个嘛也赔呢嘞。什么？对呀，你家皮带多高了呗？棉衫了呗，十三了，你来包呢？是吗？这家的煤气的炉子把的了呗？哎，都偏你个十三比六七大包边呢？是吗？哎，六七的，要么就那了，这卡了，哦，都偏下来，得做那边。是吗？都偏下来，哎，你看那这个嘛，要加包呀？要加了。嗯，得做那。我单纯也偏。是吗？哎，多来个，昨天打出来看见，漏漏的水，七七米米漏的。什么？哎，我多来漏不漏着？哎呀，把漏过来，哎，漏没着嘞。江江漏。哎，我再从我呗，又都看呢，我到我离开他那边过来喏。啊，没得洗。啊，没得洗的多。哎，哎，罗安那边多，多了是要的。那你咯，卤料干那边咯，都卤鸡的菜，那汤不也好喏？什么？哎，卤鸡里我不要煮圆了嘛，来多了不呀？什么？来多了，这个嘛，料干那边，哎，卤鸡里哪来的？都卤进来的，那多不要了不喏？什么？别人家别人干嘛不？什么？卤饭的，不俺卤面那边咯，那汤不他的好哇不？什么？我把屋拉拢了，拿路路钱拢了，表了哇，不好嘞，没呀呀到了，没呀呀到嘞，多嘞，没呀呀捏呢，哎，路到嘞路到捏嘞路捏，到里阿里狗在嘞看见了，比如我比个呀，我讲啊哟，哎，呀家嘞个见面是最麻利了呀，这里路的看嘞。不老吧，我哎路都没呀了，我明天拿你了。也是拿了。拿呢，哎，连个你也看见了。哎，你没嘛了？他说没个没嘛，都到哪个不没了？哪漏大我呀？也是的。妈的，都谁的大了？谁大了？他说你后人的我呀喏。是吗？他呢，都也吹嘛，我单纯也没嘛哦。一路你里有靠背的了，满里油多开不了。一路你那走的路你我也看上过，对呀，我呢？什么？路你我也看来了，我那坐坐路来着。哎，路哎，某某在给恁那边边要哟，宝贝。什么？路你那扒拉的。什么？哎，路路你咯，路边没不咯？这个是的呀，我也来的。路路你那走的路你不咯？路都没有靠背了，都没机油了呢。这个的米啊啦白鸭菜啊不煮多比较非常好。那、我都漏来的等下漏够那边是要看的。看哪里啊的宝宝。哎呦的米漏的路了多比较好呀。多比较看见了要多多到那漏鸡了。哎呦要不要比较好呀。哎那要不要啊黑宝。嗯，那好的。不讲嘛，表奶老奶奶不呢？嗯。起码每天伢老没伢不过。你信呢？嗯。还先老他了不？哎，他们老把屋，哎，他们老大把屋过。他们老大嘛都，人家老大没伢把屋表老买不呢？哎，家咯，我走嘛也变表嘞，这走嘛一出来没嘛不呀？怎么？俺走老大也。那也是眼睛皮的，你也没有，俺老爸不拉不。是吗？我都在你表你的下流，都够拢没有，都也没比你啊啦，都米白的在的，米白的嘞，都也没比了人家的。哎呦，哎，路没有路到的，不你问问俺老爸不？对吗？你没有老爸不拉不？对吗？你没有俺爸妈老大妈不好大呗不？喏。对吗？顾家嘛，表不你那宝喏，人家老老没要老茶比多嘞，哎，要出要比他个出哎呀，哎呀，他们，你进来要不要玩？
အဲ့မျက်စိနာတော့ပြောင်းလိုက်ဘယ်မဟုတ်ဘူးလေမျက်စိနာလာတော့သူစိတ်တစားနဲ့သူနာနေမှာဟုတ်ဗျာနော်အဲ့လိုပေးခဲ့တဲ့ခါကျတော့လည်းနည်းနည်းသက်သာသွားတော့ပြည့်ပြည့်ပါပါတော့ကဲအဲ့လိုဗျာနော်တတိယနဂရော်ရီနဲ့လည်းနဂရော်ရီလည်းဒီတိုင်းပဲနော်ဘေးရင်ဆရာရီလည်းဒီတိုင်းပဲနော်ဘာဝဟုတ်ဘူးယောက်မလုတ်တဲ့သူကဘေးရင်မယုံဘူးရဲ့ဒီလားတင်မအဲ့လိုသူ့အဖော်နဲ့သူ့အဖော်ဗေဒမီးတဲ့နောက်ကိုလက်ခေသာပါအဖော်လက်ခေသာပါဆိုလို့ပေါ်လိုက်သွားပူရောက်တဲ့အခါကျတော့လည်းပဲသူ့လည်းမေးဖို့ရတဲ့ပြောတယ်တဲ့ဗေဒဆရာကြီးကတမဒါနဲ့လည်းသူလည်းမေးလိုက်တာပေါ့ဗျာတမမေးလိုက်တဲ့အခါကျအဲ့ဒီဟာကြီးကလည်းဘုန်းကြီးလူကြီးနဲ့တူပါတယ်ဒကမဒကမနဲ့ကလည်းပြောစီတာလေအာပါလို့ဟေးနဲ့လည်းပြောရတယ်ဗျာမြတ်ပြီတော့ဒီလားအဲ့ဘာပြောလဲဆိုတော့ดูๆฮอล่ะเอเมอัคคะหลูเดียวก็มาซะบัวหลูပြောတယ်ใช่มั้ยเออญาติเนี่ยอัคคะบัวรู้ว่ามามาซะบัวหลูပြောတယ်ล่ะใช่มั้ยญาติเนี่ยอัคคะဖြစ်တယ်มีบ่าတော့ก็เลยไม่มาซะบัวญาติเนี่ยอัคคะพุ้งี้တော့ก็เลยไม่มาซะบัวบ่เนาะใช่มั้ยเออ2เลเวลพญาติสุแล้วไปเลยมั้ยหลูပြောတယ်เออพยาธิไปท่าล่ะอแทกก็ไปด่าโหหมูฮู้เด้จม้าตาก็ไปด่าเด้อ่าคือจม้าตาก็เลยแหละอแทกก็ไปมาหนีเนี่ยหมูฮู้เด้ไอ้เค้าเรียกว่าตื่นตื่นตาอีมาหนีนี่ล่ะเด้อ่าอาเมฮาเลยกว่าไอ้หลูล่ะเด้กูก็เลยบอกชาคือว่าจะได้ล่ะนะจิมาลูกอ่ะลูกจะเนี่ยเอาล้วยแล้วนี่ลูกไอ้หัวเบี้ยบ่มาเลยเบี้ยบ่มานะเสร็จแล้วจ้ะเอ้ยว่าดีดีกระป๋าတော့บ่เลยเบี้ยบ่กูมาลูกไม่อยากอูขึ้นนี่แหละที่เผื่อว่าจะแต่คราวนี้อ่ะเสียแม่ๆจริงเนี่ยเสียแม่พุ่งดิผมเยอะละอูเสียแม่ละบาแม่ละละမတော်အဲ့ဒီလူရလည်းပဲတွတ်တဲ့ဂိတ်အနေထားရဆိုတာတဲ့အဲ့ဒီဂိတ်ကနေပြီးတော့လူတွေအမျိုးမျိုးကိုတွေးရင်ခေါ်ရင်နဲ့ဘာဆိုစိတ်ထဲမှာထင်လာတဲ့အရာတခုကိုသူပြောတာပါဗျာအဲ့လိုဆိုတော့ဒါကတော့ပြောမစင်တော့အဘိညာဉ်ကလေးလို့ပြောကြပါလို့နော်သူ့ဘာသူထင်နေတာထင်တာဟုတ်ဗျာနော်ထင်နေတာထင်တာလဲအဘိညာဉ်ဖြစ်တယ်လားဗျာထင်းကျင်တာထင်းတာလည်းအဘိညာဉ်ဖြစ်သွားတာအာထင်းကျင်တာအမတို့ထင်းတာလည်းအကြောင်းရှိတဲ့ဟာတွေကိုစုပြီးစဉ်းစားမှာမဟုတ်လားထင်းတာလည်းတစ်ချက်တည်းပြောင်းတစ်ချက်တည်းပြောင်းသွားပြီဆိုရင်တော့ဆရာတော်ပြောတယ်တစ်ချက်တည်းပြောင်းစဉ်းစားလိုက်တဲ့အခါကျတော့အဲ့ဒါဘာပဲဆိုပြောတန်းထွက်တော့မှာမဟုတ်လားမှန်ပါဘူးအဲ့ဒီတန်းထွက်တဲ့ဟာဘိညာဉ်ပဲပေါ့နော်မှန်ပါသူများပြောစံကြားလို့လောက်တာမဟုတ်ဘူးตุบตาดูใส่แท้มากูตีลาล่ะบ่เอยเอ้ากูบอกมาบ่เวทาบ่เอยเอ้ากูเวทาบอกดาบ่เว้ยซะเออแม่มาลาจูบาใช่มั้ยตัวนี้เดี๋ยวสิเอ้แหละโบรอเดียวบ่เอยใช่มั้ยโบรอ2เดียวสิล่ะตัวว่าตะชาโบรอเดียวบ่เนาะไอ้โบรอยเนี่ยมาขอบ่แลฮอบยองกันบ่ฮอบยองกันโหลาลาไปเมยจ้ะครับตัวไปได้เสียบ่โบรอยเว้ยโบรอยเว้ยจ้างเงินตะบออยู่เลยโอเคจ้างเงินรอเอ้อล่ะตะกมะเตี่ยวก็ลาတော့ตะกมะเตี่ยวก็หลุปิ๊ม้าไล่ตาใช่มั้ยตะกมะเตี่ยวก็ผัดไปแล้วบ่เนี่ยใช่มั้ยတခါလေအဖိုးမနဲ့တခါလေဆက်ဆံမှုကြိုးစားလိုက်တာတမန်ဒါပေမဲ့တခြားလူတယောက်ကလည်းပဲအကြောင်းအလျော်သာဝင်းလာတာတွေ့ရတာအဲ့ရပြက်သွားတာပေါ့ဗျာတမန်အဲ့လိုပြက်သွားတာအားတဲ့အဲ့လိုပြက်သွားတဲ့ခါကျတော့ဘာဖြစ်တော့အဖိုးမနဲ့လည်းပါတာဒီမရောက်လိုက်တော့ပေါ့ဗျာတမန်မရောက်လိုက်တော့ပြီမဲ့သူငကွာဟောတဲ့ဟာတွေကဟောလို့မပေါ်တော့ဘူးလေဗျာအဲ့ဒါဖြစ်ပြီကြည်ရ။အဲ့တော့လူများအဲ့လိုမေးတဲ့သူကတော့မပေါ်တော့မှလည်းမသိတာဆိုတော့ဆရာမေးတာတော့မပြပဲလာမေးနေရပဲပေါ့ဗျာ
Mấy đồ đó đi bố đồ sử lý hả? Thế thế chả tu đường có bị mà đồ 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 Thái ế đi cháu, thái ế đi ra đi ra đi Thái mà đi mà nhìn nó bù đồ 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 เออเปียเปียตัวดูมันเนี่ยเนาะยีนน่ะดูเนี่ยลาไม่ได้ตัวอุชิมาละวะตะคู่ผ่านไปไอ้ผ่านไปรู้สิเหรอละวะจี้ไล่ตาเนี่ยเวตุอลาลาเลยดูเนี่ยเนาะใช่มั้ยอะกูละวะจี้ไล่เลยบ้าเนี่ยเนาะใช่มั้ยอะลูกผิดตัวเลยไอ้ลูกไอ้อยู่อ่ะเปล่าเลยใช่มั้ยรู้สึกแท้อ่ะเออจบดีอ่ะเลยบ่เนาะ จำมาดูสิแท้แล้วบ่อ่ะมาได้แล้วสิยอกไปถ้าเดียวตะเนี่ยดิมันมันเนาะอยู่บ่ป่ะเดี๋ยวเราเลยไปตะคู่โหโดกันเลยเปล่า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 เปล่
အဲ့ဒီရအရှိရှိတဲ့အတ္တိဒါတွေရှိလားမှအမှန်တရားတော့ပြောလို့ဟုတ်တယ်အဲ့ဒါတွေအများပြားရှိလားရှိလားမအဲ့ဒီအများပြားတွေကိုတခြားထဲပေါင်းပြီးတော့သင်ကျင်လိုက်တာဖြစ်တော့ဟုတ်တော့အဲ့ဒါလည်းပဲသာမဲပြရှင်မသာသနာကတွေးတာခေါ်တာပေါ့နော်ရှင်မတွေးတာခေါ်တာကအဲ့ဒီအာယုံကိုယူပြီးမှတွေးနေတာရယ်အဲ့ဒီအာယုံကို ယူမနေရတော့ပဲနဲ့ကိုယ်စီမှာရောက်လာပြီလို့ဆိုလို့ရှိရင်လည်းပဲသူ့ကိုခွဲခြားသိဖြာပြီးတော့တွေးရရယ်ရှင်မအဲသူ့အဲ့လိုတွေးရတဲ့အတွက်ဤနူးသွားတဲ့ဤနူးရတဲ့ပဲတွေးရရယ်ဟုတ်လားရှင်မအဲ့တော့အဲ့ဒါချမ်းသာရတဲ့တွေးရရယ်နောက်ကြရင်တော့ချမ်းသာဦးချမ်းသာတော့ဦးဒီတွေးရလေရှင်မယူသွားဥပ္ပခါဖြစ်သွားပြီ แต่จะเราเปลี่ยนสมาธิเราจะบอกว่าดูด้วยหาเลยอุปัฏฐาဖြစ်သွားပြီဆိုရင်ဆရာတော်ပြောတော့အာကတ္တပေါက်တာဟုတ်ဘူးဥပ္ပခါအပြည့်ဝပြီးသွားတာဟုတ်လားဥပမာပြောကြလို့ဆိုရင်အာကိုယ်က75ချက်ကိုသိထားတယ်ဆိုတာဗျာအဲ့ဒီ75ချက်ကပထမချက်ကဘာဝလေးဒုတိယချက်ကဘာဝလေး တတိယချက်ကဘာဝလေးနဲ့ပြန်ပြန်ပြီးတွေးနေရတယ်အဲ့ဒါကိုတကယ့်ကိုအဲ့ညာကိုရွတ်ဖန်ဖတ်ဖန်များလာပြီဆိုတော့ဗျာ15ချက်လုံးဘယ်ပထမချက်ကဘာဒုတိယချက်ကဘာတတိယချက်ကဘာအဲ့လိုမျိုးလို့တော့သုံးပြီ15ချက်မြောက်ချက်ကဘာလို့ဆိုတာကိုသူတွေးတာပါအကုန်လုံးကိုမိပြီဆိုတော့ဗျာအချက်15ချက်လုံးသိစရာမလိုတော့ပဲနဲ့မိပြီဆိုတော့ဘယ်ဟာက อ่ะเบยาก็อะเลเตียเอออะไรก็ตีดาบ่เนาะใช่มั้ยอุบาบาเนี่ยตั้วตู่แล้วเลยคือจุตุเงินเราก็ပြောနေကြရှိရဲ့စကားတစ်ခုရှိရဲ့ဒီကာယิกဝေရရလားလို့ဆိုရတယ်ပေါ့ใช่มั้ยအဲထပ်စင်နူပြီးရပါလဲလို့ဆိုပြောနေတယ်ပေါ့ပြီးဦးရလားใช่มั้ยတော့ဟိုထပ်စင်နူဒါတွေတောက်ໄຂနားငဲတယ်လောတော့တိတာပေါ့ဗျာเนาะစင်လိုက်ပြန်ရွတ်မှတိတာအဲနောက်ပြန်ပြီးရွတ်တာဗျာเนาะ ไม่รู้ไม่ปี่อยู่ยกขึ้นเลยส่วนมันไม่มีผมว่าไม่รู้อะคู่จ้ะเราตั้งสิรู้พี่ถ่าด้วยบ่ฮู้ล่ะใช่มั้ยตั้งไงพี่บ่ทราบบ่ฮู้ดบ่เนาะแต่ป้าซ้อเนี่ยชื่ออ่ะบ่รู้หรอกอ่านั่งไงบ่ชื่อตัวอ่ะถ้าดีกาแยกหนีไปแล้วอ้าทีอ่ะอเจ๋งก็เลยบะเนียบ่ก็จุดแล้วยกขึ้นอ่ะเนี่ยชื่ออะไรอ่ะเนาะใช่มั้ยไอ้ยุทธดาเนี่ยดีต้องเนี่ย 3 ลงพิษแต่อาการนี้โอ้แต่คราวนี้ตะคู่ได้ก็กว่ามีเนี่ยนี่ใช่มั้ยไม่ใช่อ่ะบาตูดอกก็บาหรอกใช่มั้ยโอ้เอ้าล่ะพี่อ่ะเนาะใช่มั้ยเอ้าบาแล้วดาเวซาเว้ใช่มั้ยโอ้เนาะกูเลยเว้จุตุเยดิไม่ได้ถุยนี่บ่เปียใช่มั้ยบ่ลูนี่ตูนี่บ่เปียใช่มั้ยไม่ได้ถุยนี่ลูนี่ตูนี่เนี่ยตะแก่อภิเษกเป็ดนี่โหกูก็ได้มาแท้ทาเลยสว่าแล้วเปียใช่มั้ยกูก็ได้แท้ทาไปแล้วสมมุติ เอออะไรอ่ะเลยเว้แท้ไถไปဝင်ซ่าน่ะไม่ฉิวรู้สมมุติ
ยันด้วยมาไปยามาไปลิร้านไม่ใช่ไอ้หมูแม่มันแม่ซุมันดีเออมาหมูแม่มันแม่เว้ยเอาอะกูเออกูสิมาตะเผ่าเนี่ยไม่ชื่อกูคุณน่ะว่าไก่ขาเว้ยโหถ้าย่าล่ะเว้ยชื่อยกเข้าได้เว้ยชื่อโอเคไม่ชื่อกูดียุบผ่านยุบผ่านยาบีสิยุบผ่านยุบผ่านยาล่ะบวชยาล่ะเว้ยเต็มมั้ยไอ้ยุบผ่านยุบผ่านยาบีรู้สึกสิไอ้อะนี่อกုံลงอ่ะท้องแท้มาดิใบเนี่ยผิดตัวอยู่อ่ะเนาะไอ้ดิใบเนี่ยผิดตัวอยู่รู้สึกเนาะตัวก็เรียนสมาสารยาบีรู้ပြောมาบ่เนาะเต็มมั้ยတကယ်လို့ပထမဇာလောက်တည်းဆိုရင်မရဘူး။ဒုတိယဇာလောက်တည်းပဲပွားနေလည်းမရဘူး။တတိယဇာမြေသတုထဇာလောက်ပွားနေလို့လည်းမရဘူး။ပြည်စဝဇာပေါက်တဲ့အဆင့်အထိဒီလိုပွားရမယ်ကွာနော်။အဲဒီလောက်ပွားပြီလို့ဆိုရင်တော့ဟဲ့ဒါပေါ့။ဒါလည်းတုံးခဲ့၊ဒီဟာလည်းတုံးခဲ့၊ဒီဟာလည်းတုံးခဲ့လို့အကုန်လုံးမြင်နေကြတော့မြင်သွားတာပေါ့။ဟုတ်တယ်။အဲအဲ့လိုမြင်တဲ့ဟာကိုပြည်စဝဇာလို့ဒီလိုပြောရမှာနော်။များတယ်ဆိုချက်ချစ်တယ်လေဟုတ်တယ်အဲ့ဘွားပြားတက်ကြည့်တယ်လေတဲ့ဘွားပြားလိုက်ပြီဆိုရင်ဟောအကုန်လုံးကိုတပြိုင်နဲ့မြင်လို့ဒီမှာစာချက်တလို့ဟုတ်ပြီစာချက်တလို့မဟုတ်ဘူးစာချက်တာရုပ်ရွနေရမှာရရသွားတယ်ဆိုတာစာပဲရတာတကယ်ပဲဘာဖြစ်ပါလဲဆိုတာမသိဘူးနေပါရတယ်စာချက်တာတော့မရဘူးဘွားတယ်ဆိုတာမှတ်ပြီးတော့โอเคเจียนมาเลยเจียนมาโอเวเนาะอ๋อมิตราสังมิตราบวชราสังฆาเจชื่อเลยบอกได้หมดล่ะครับสังฆาเจชื่อเลยคือองค์นี้รอบสุดเช็ดก็บารู้เคยเราบอกได้หมดเนาะยุบมาดีเออยุบมาดีอ่ะครับเออยุบมาดีเลยสู่กระเดะก็โกก็ถ้าไม่บวชญาณได้หรอกก็บอกมาหมดเนาะอ๋อตะแกกูบวชญาณได้เฉยก็တော့เออเบญามิตรဟုတ်တယ်ဟဲ့เบญามิตรမဟုတ်ဘူးရဲ့ဆိုတော့တန်းပြီရတော့ဟုတ်လားတန်းပြီရမှာဖေရတကယ်ပဲရွတ်တက်တာရှိသေးတယ်အဲ့ဒီသကလုံးနေတို့အဲ့ဒီဖေရတရားတွေတို့ပြီတော့ပြီတာပေါ့ဖေရဘွားများတာတော့နည်းနည်းလူသေးတယ်ဖေရအဲနည်းနည်းလူသေးတော့ဒီတာနဲ့ပဲမသုံးလဲရတော့နေပါပဲဘွားတော့ปฏิจจาวุญาไอ้หลัวใช่มั้ยก็เลยตุแหละอ้งชาผู้ญาด้วยแหละเว้ยกว่าดีไปแล้วก็หมัดทําแล้วไม่หุดาวุญาเนาะไอ้เจ้าไม่ติจาแล้วก็จาแล้วเนาะไอ้หลัวมิงลา38ผ่าชื่อเลยหลูบอกเลยเนาะดูเดียวเดียวเนี่ย20เนาะมิงลาบาเอยมิงลาบาเอยเนี่ยเราบอกอย่างเนาะครับมิงลา38ก็อกลงก็เมียนเนี่ยล่ะใช่มั้ยมันเมียนมาอู้ถูกป่ะมิงลาไม่ดีไม่ดีอ่ะโอเคตะเกรออกลงเมียนเนี่ยล่ะคือไม่เมียนมาอู้ไม่เมียนรู้สึกได้แค่จ้ะไอ้มิงลาก็อต้องชะเจไม่รู้อต้องชะมาใช่มั้ยเมียนว่าไม่เมียนน่ะอยู่เนาะถูกเนาะใช่มั้ยไอ้ลูกผิดแหละแล้วถ้ามิงลานี่แม่ตายปิดตายสิกว่าได้ตีอ่ะมาบ่เนาะไอ้38ผ่ากู้กูแล้วมาตะคายอุปขาผิดแต่สิที่ปิสมาสายอกเลยสิเออตัวมิงลาก็โดยยังปอกดอกมาเลยอ่ะเนาะใช่มั้ยขอให้ปอกไอ้ลวยมิตรแล้วไอ้ตัวมิตรเนี่ยตะแท้กะแจกกูตะแก่กูตะคายอกลงกูตีเนี่ยสรุปสิเออแล้วปิสมาสายอกตาเว้ยไอ้ปิสมาสายอกไปสิเออตุอเปญญบอกดอกครับใช่มั้ยใช่เนาะใช่มั้ยครับเอลัวไปญบอกมาเว้ยล่ะใช่มั้ยเอลัวสออกุโลก็รอคาแรกโกยะเนี่ยองกูเล่าออกมาเนาะใช่มั้ยครับว้าวอ๋อเรียบบ่ยาติงะละตะลุงก็อุติโลสวยหาพี่เอตะลุงก็อุติเลยบังกาอูหาတော်တန်တိတရိယဆိုတာရှိသေးတယ်เนาะတမပါဗျာတန်တိတရိယလည်းတည်တယ်တာလောကဟုတ်တည်လည်းတည်တယ်ဟုတ်တော့လားနိဗ္ဗာန်အဲနိဗ္ဗာန်လည်းတည်တယ်တခါတည်းဟိုရဲလည်းတည်တယ်ဘောင်းဘောင်းတင်းလို့လွယ်တယ်ဆိုတာလေတော့သူပရအေးအဲအဲ့လိုမျိုးကြီးအကုန်လုံးကိုကိုယ်သိတဲ့မှာတခါတည်းကိုတမ်းပြီးတည်နေရမှာမဟုတ်လားဗျာတမပါဗျာအကုန်လုံးကိုတည်နေပြီဆိုမှဩငါဒီဟာနဲ့တော့သူဖယ်သွားတယ်ဟာน่ะดีอ่ะไม่อยากได้ฮะเนี่ยดูแล้วตีไหนน่ะไม่เข้าล่ะครับใช่ไอ้หลุตีมาอ่าหน้าตาเปลี่ยนมาฮะ
တယ်။အဲဒါလိုမျိုးလိုကလည်းကိုကနေပြီးတော့မေတ္တာပို့ပြမှာမဟုတ်လားဗျာတော့။လို့မို့ရဲ့အကုန်လုံးကိုတခါတဲ့အတိယအကုန်လုံးကိုယူလို့မရဘူးလို့ဆိုလို့ရှိရဲ့။မေတ္တာမွားနိုင်ဖို့ဖြစ်နေပါ။တမန်ဗျာ။အဲမေတ္တာမွားနိုင်ရင်တော့လည်းပဲမေတ္တာတော့မဲ့ဗျာပေါ့နော်။တမန်ဗျာ။အဲ့ဒါလည်းဘုန်းကြီးတိုင်းမေတ္တာမဲ့ပါလေ။တမန်။လူတိုင်းလည်းမေတ္တာမဲ့ပါလေ။တမန်ဗျာ။ဒီမဲ့တော့လည်းမငိမ့်ချမ်းတာပါတော့ဘုရား။ဟုတ်တယ်မငိမ့်ချမ်းတာလည်းအဲလိုမျိုးနဲ့မငိမ့်ချမ်းတာပါ။စာရီတတ်တယ်ဆိုပြီးမဲ့ရတာရှိတာပဲလေ။ဟုတ်။အဲ့ဒါတွေပွားထားတာမဟုတ်တာဆိုရင်ခကြ။မတည်ဘူး။ကျွတ်တူခာကြီးခဝေးကြတော့ပွားထားတာဖြစ်နေမို့လား။ဟုတ်တယ်ဗျာအခောက်ပေါင်းကိုမင်းရင်နဲ့မတွေ့ဘူး။ဘေးဘုရားနဲ့အောင်ဖြစ်နေစေတော့။တတိတူခဝါမှာစမ်းလား။ကာကာကကငါစားစားစစညာတာတာရနာတာတာရနာပါပါဘာမပါရာသာဝါကာကာအာညာပြီးရပါဖြစ်တယ်ထလိပြီးရပါဖြစ်တယ်အင်းဇာခွဲပြီးရပါဖြစ်တယ်ဂါကြီးပြီးရပါဖြစ်တယ်ဆိုတာတစ်ခုနဲ့တစ်ခုရဲ့ဘသူရှိဘသူကနောက်ဆိုတဲ့ဟာကိုကပြပြန်ဆိုကြည့်မှသိနေဆိုတော့ဗျာနော်တမကုံလုံးကိုသိနေပြီဆိုတော့ဒီစလုံးတည်းကအတန်တိုင်းအတန်တိုင်းကိုတမန်တို့ကသုံးထပ်နေကြဗျာနော်တမန်ပါဗျာကိုပြောတဲ့စကားတွေကအတန်တစ်ခုကဒီစလုံးတည်းကဘယ်စလုံးရဲ့အတန်ဆိုတာလည်းပဲတခါတည်းသိရပဲမဟုတ်လားတမန်ပါဗျာဟောဒါပဲညပေါက်တာပဲဗျာတော့တမန်ပါအခါတာပေါက်တယ်ဂန်းနေတာပေါက်တယ်တမန်ဒါကကြီးတာပေါက်တယ်ဟုတ်တယ်လားနော်တမန်အဖုန်းကြီးတွေကဘာဖတ်ကြပြီဆိုရင်အော်ဒါနဲ့ဒါဆိုလို့ရှိရင်တံပေါ်ပေါ်နဲ့ယူရတယ်တိတိလာဟုတ်တယ်မှန်တယ်မှန်တယ်အဲဒါကြီးဆိုရင်ကတော့ဟောဒဏိတဖြစ်သွားတဲ့အတွက်လေးလေးယူရတယ်ပေါ့နော်အဲတံကောနဲ့ဟုတ်တယ်လားနော်မှန်အဲခဏနာကောဟုတ်တယ်လားနာကောကြတော့မှန်တကယ်တော့ဂန်းနဲ့ရေးရဟာကြတော့နာကောသူအတံပေါ်ပေါ်ယူရမှာမဟုတ်လားမှန်ပါဗျာနာကောဟုတ်တယ်လားနော်မှန်ဟုတ်ကြတန်ခါကြတော့အဲ့လိုမဟုတ်တော့တန်ကောဆိုပြီးလွတ်ကြပြီမဟုတ်လားမှန်အဲဒါဆိုတော့အဲ့လိုမျိုးလို့အဲ့လိုမျိုးကိုကောမသိနေလို့ရှိရင်ဘယ်လိုလုပ်ပြီးယူတတ်ပါလဲနော်မှန်ဒီလိုရပါသောကြီးရဲ့သားပေါ့အခုကတည်းကသိမ့်ဆောင်တို့ရပါနေနေတယ်မိမလည်းသူရတယ်ခွန်ကြီးလူတက်ကလေးတယ်မိမလည်းရတယ်တရားလည်းသူရတယ်လို့သူကိုယ်သူမှတ်နေပါတယ်အဲကျုပ်တို့တပည့်ပါပဲအဲသူခွန်ကြီးဖြစ်တော့ပေါ့ဗျာတယ်မခွန်ကြီးဖြစ်တော့ဒီအဲဟောတော့နေသတဲ့နေ့မှာကမွားဖတာဟုတ်ဗျာနော်တမန်တခါရဲကမွားဖတဲ့အခါကျတော့အဲ့လိုပေါ့ပေါ့ယူရမယ်အတားကိုပြင်းပြင်းကြီးယူလိုက်ရောဗျာတမန်ရှက်သွားကမွားကြီးချပြီဒါတော့ထပြန်ပြေးသွားအကြောင်းကိုလေတမန်နဲ့အတန်မညီသွားတော့လားဖုန်းတမန်နဲ့လည်းအတန်မညီဘူးလေသူကတော့မားသွားတာဆိုတော့သူရှက်သွားတာပေါ့ဗျာတမန်အဲ့တော့မကြေလို့ပါနော်တမန်ဂျေဥသာတရားအကြည့်နေတာပါနော်တမန်အတန်သူများတွေပြင်းရမယ့်ဟာကိုပြင်းတယ်သူများတွေပြောရမယ့်ဟာကိုပြောတယ်လို့ဆိုရမယ်သူများတော့ကိုလိုက်လုံနေလို့တော့မဖြစ်ဘူးလေဗျာတမန်ဩဒီဟာကပရဒဏိတာအခရာဟတရားကတိတိလာအခရာဟလို့သိရမှာမဟုတ်လားတိတိလာအခရာဆိုတော့အတန်ပြော့ပြော့နဲ့ဆိုလို့ရတယ်ဒဏိတာအခရာကျတော့အတန်ပြော့ပြော့နဲ့ဆိုလို့မရတော့ဘူးအတန်ပြင်းပြင်းနဲ့ဆိုမှာပေါ့နော်အဲ့ဒါမတည်ရဲနဲ့ကြောဖတ်တဲ့ခါကျသူများပြင်းကိုပြင်းပဲသူများပြောရင်ကိုပြောပဲဆိုတာသူများပြောတဲ့ဟာကိုသူကတခါလဲမေ့ပြီးခါပြင်းချလိုက်တဲ့ခါကျတော့ရှက်သွားတာပေါ့နော်အဲ့ကြမှုသူ့လားရှက်ဘူးသူ့သွားပြီနောက်ကျလည်းဘုန်းကြီးပေါ်လည်းမမြဲပါဘူးသူတို့ရဲ့အဲ့ဒီနှွေးဆိုင်ရာရှိတဲ့ပါရွာလဲ
ซูโมไออ่าซูโมไอมาแล้วดูเจ้าแทงผู้ล่ะเว้ยดูดิไอ้มาแล้วหนีผู้ล่ะเว้ยดูอ่ะดิเว้ยอ่ะเราจะเราดูไอ้มายาชาวายไอ้มายาละกลีลีกว่าเว้ยตรุบิดาวมีดาวไม่มีผู้ตัวเองตะเงินจิตเดียวไอ้ตะมีลีกว่าตะคาตรุอเมเนี่ยดูอ่ะมวยได้ตะมีลีเดียวดอกเจ้าสิขอลาผู้ว่าแล้วตัวคนนั้นเนี่ยก็ผิดไปแน่ดูไอ้ไอ้เฉยๆเออเรื่องนี้ได้มั้ยคิดดิกาวงนี้ได้มั้ยคิดดิเราได้มาขอล่ะอันนี้ต้องมาขอล่ะนะคาแล้วลาผู้เลยอยู่นะอันนี้เราเคยใจโอเคผู้จ๋าเราไอ้กาวงนี้เนี่ยตะคาเนี่ยแท้ชุบดีอ่ะเลยเปียอ๋อนี่ตรุออกกินไล่ตาเลยลีตรุอ่ะดิคาเนี่ยวันนี้บาริเลยลุกตะลงบ่เนาะไอ้ไอ้นี่บาริเลยလုံးအလုံးကောင်းလို့ပေါ့နော်ကျွန်တော်ကြီးအောင်မြင်ပြီးတော့စီးပွားတွေပါကြီးလည်းဖြစ်ထွန်းနေတယ်ဆိုတော့ရတယ်ဆက်ချုပ်ဆိုင်အဲတွေ့တွေ့ဘူးကြပါဝါလို့တော့သိတယ်ဖြစ်တယ်လားမန္တလေးနော်အဲမန္တလေးရဲ့မြောက်ထဲမတရားရဲ့မြောက်ထဲမှာတဲဖြူကြောင်းတယ်ဆိုတော့မတရားရဲ့မြောက်ထဲမှာမတရားရဲ့မြောက်ထဲမတရားရဲ့မြောက်မှာပါကြီးလေတဲဖြူကြောင်းတဲဖြူကြောင်းจ๋าเนี่ยจ๋าๆเมเดียหูล่ะมุมไม่ที่ล่ะล่ะหูบ่เออเมเดียว่าหลูบอกเมเดียเผ็ดแท้มาเต้อยู่จ้องซะเมเดียเนี่ยเหมี่ยวมาชี้ติ๋ดเลยเมเดียมันเดลี่ดำมาเลยไอ้มิวเล่หลูๆบาหลูๆเยสคันแล้วชื่ออืมไอ้เนี่ยนี่ตะคาเหมี่ยวแพ้กูตั้วไล่อูยีนันดาละบ่เนาะอยู่เอ้ยยีนันดายีนันดาเอ้ยพี่ล่ะยีนันดายีนันดาတော့จาบูเลยยีนันดานำแม่จี้เด้อพี่อ่ะโหนาจี้นาจี้ซี้ยงชีวีนาจี้ดิสุมีแล้วยวาเตไปถ้าสิโอเคโอเคเอ้ยยีนันดาณีเหมี่ยวนาโหยีนันดาสรนาจี้จะไปลงล่ะไม่ติดหรอกตั้วไล่ได้ครั้งจะตะคาโหเซรอจี้แบบกูชูเด้ตัดเดียล้านชื่อเซรอจี้ตั้วได้ล้านบ่ไอ้กัดเนี่ยล้านนี่ไล่ตั้วไล่โน่ไม้แล้วตั้วไล่เลยชื่อรู้อยากยกตั้วเลยอ๋อเออเต็มยาวๆอ่ะอ๋อเดี๋ยวนี้ไปกันนะครับยาวๆเออเต็มท้องรู้อยากเว้ยอ๋อตะบีไอ้เออเต็มท้องรู้อยากอ่ะตะบีไอ้มาบ่เต็มยาวๆนะตะบีไอ้โหดิอ๋อรู้นะว่าเต็มยาวๆชื่อบ่ล่ะอ๋อเชิญได้เลยเชิญจี้อ่ะอีบริยาเหมี่ยวขันนะแขวะนะครับเชิญจี้อ่ะเชิญจี้อ่ะบริยาอุบเยบริยาเนี่ยเหมี่ยวมาแล้วแขวะ16บริยามาอ๋อโอ16ใบขี้เลยไอ้ละแขวะละเชิญจี้เนี่ยไอ้ล้านเนี่ย